Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့ဒီနေ့12ရက်9လ2024ဒုတိယသတင်းတစ်ပုတ်အနေနဲ့ပါเนาะကျွန်တော်တင်ပြပေးချင်တဲ့သတင်းတွေကတော့ဒီ War Tank Barrel ကเนาะတိုင်ရမ်းမြို့ထဲကိုအုံနဲ့အကျင်းနဲ့ရောက်လာတယ်ဆိုတဲ့သတင်းလေးရယ်အဲ့ဒီ War Tank Barrel ဘာကြောင့်ရောက်လာလဲဆိုတာကိုပြပြထားတယ်ခေတ္တကဗီဒီယိုဖိုင်ရယ်နောက်ထပ်ကျွန်တော်တို့တန်တွဲမြို့မှာရှိတဲ့လက်ကျန်ခိုင်မ955ကိုပေါ့เนาะတိုက်ခိုက်သိမ်းပိုက်ပြီးတော့ခုခံနေတဲ့တပ်များကိုလည်းအေးရဇက်တိုက်တိုက်ခိုက်နေတယ်ဆိုတဲ့သတင်းပြင်ဒီ Scan ထဲမှာစကန်ကိုတင်းစဲရဒီမောင်တော်ရှိစကန်တွေကိုတင်းစဲရရှိပြီးတော့ဗောနော်စစ်သား30ကမင်္ဂလာဒေ့ရှ်ကိုထွက်ပြေးသွားရဆိုတဲ့သတင်းလေးအပြင်ဗောနော်ကျွန်တော်နောက်ထပ်လာရှိုးမြို့မှာမြို့သိမ်းတိုက်ပွဲဆင်နွှဲနေတဲ့ MMDA တပ်ဖွဲ့ပြန်လိုက်နိုင်ရမယ့်ကျင့်ဝင်တဲ့စီကံတာမြင့်မိတ်18ချက်ဆိုပြီးထုတ်ပြန်ထားတယ်ဆိုတဲ့သတင်းဗောနော်ကျွန်တော်ကြည့်ရဖြစ်ပါတယ်เนาะအဲ့ဒါပြင်ကိုကျွန်တော်တို့ဒီပြပလုပ်သားတွေကိုယ်ရေးအချက်လက်တွေမပို့တဲ့ agency တွေကိုစစ်ကောင်စီကသတိပေးထားဆိုတဲ့သတင်းကိုလည်းကျွန်တော်ကြည့်ရဖြစ်ပါတယ်ဒါအပြင်ကျွန်တော်နောက်ထပ်ဒီမိုးကြီးနေမျိုးစစ်ဘာတွေလုပ်နေလဲဆိုတဲ့သတင်းရယ်ဒီလာရှိုးမြို့ထဲကပြည်သူတွေရဲ့အတန်ကိုကျွန်တော်တို့နောက်ထပ်မှာဖြစ်ပါရနော်နောက်ဆုံးမှာတော့ကျွန်တော်တို့ KNU ပြောရေးဆိုခွင့်ရှိသူဘရိုဆော်တော်နီရဲ့ဗီဒီယိုဖိုင်ကိုကျွန်တော်တို့ကြည့်ရမှာဖြစ်ပါရနော်အဲ့တော့သတင်းတွေကတော့အများကြီးပဲဖြစ်ပါတယ်ရေစုပ်ကျွန်တော်တို့ဒီတိုင်ရမ်းမြို့ထဲကိုအုံနဲ့ချင်းနဲ့ရောက်ရှိလာတဲ့ဝါတပ်ဖွဲ့တွေရဲ့သတင်းလေးတစ်ချက်နောက်ထပ်ကြည့်လိုက်နော်ပြည်နယ်မြောက်ပိုင်းတန်ရန်မြို့တွေကိုမနေ့ကညပိုင်းနဲ့ဒီနေ့မနက်ပိုင်းမှာ UWSA ဝတ်တပ်တွေအလုံးအင်းနဲ့ဝင်ရောက်လာတယ်လို့မင်းညနဲ့ဒီမနက်ပိုင်းဒေသခံတွေတင်ထားတဲ့ရုပ်သံတွေကနေတဆင့်သိရပါတယ်ဒါဟာ2021အာဏာသိမ်းမှုနောက်ပိုင်းမှာတန်လွင်မြေအရှိချမ်းကဝတ်တပ်တွေတန်လွင်အနောက်ချမ်းစီကိုပထမဆုံးအကြိမ်ကူးလာတာပဲဖြစ်ပါတယ်ဗီဒီယိုတွေထဲမှာမြင်ရတာကတော့ဝတ်အလံလွှင့်ထားတဲ့ဖောကားနဲ့ဖိုးဘီကားအနည်းဆုံး7စီးကျော်မှာတချို့ကားတွေပေါ်မှာတော့ဝတ်တတာအပြည့်တင်လာတာကိုတွေ့ရပါတယ်။ကဲလာရှိုးချင်နေရတော့နော်။ထူးကြတော့မယ်။ကလေးရ။ဒီပင်သတင်းပေးပို့ချက်တွေအရတန်ရံမြို့ထဲမှာဝတ်တပ်ဖွဲ့ဝင်အနည်းဆုံး 2,000 ကျော်လောက်ရှိနိုင်တယ်လို့ကမ်းမှန်ရပြီးတော့တချို့တပ်ဖွဲ့ဝင်တွေကတော့လာရှိုးဘက်ကိုထွက်သွားကြပြီလို့ဆိုကြပါတယ်။ကဲလာရှိုးဘက်ကိုထွက်သွားပြီနော်။ဒါပေမဲ့လက်ရှိမှာတော့တန်ရံမြို့ကိုဝတ်တပ်တွေထိန်းချုပ်ထားတဲ့သဘောလို့ယူဆရပါတယ်။ဘာကြောင့်ဝါတပ်တွေတန်ရံမြို့တွေကိုရောက်လာတယ်လဲဆိုတာနဲ့ပတ်သက်လို့ဝါတပ်မတော်ပြောရေးဆိုခွင့်ရှိသူဦးညီရန်ကိုဆက်သွယ်မေးမြန်းကြည့်တော့သူကကျေပြန့်လာနေတဲ့ရှမ်းမြောက်ကပြည်ပခါတွေတန်ရံဘက်ကူးမလာအောင်ကြိုတင်ကာကွယ်တဲ့အနေနဲ့စိုးရိမ်နေကြတဲ့ဒေသခံနဲ့ကျွန်တော်တို့မိသားစုများရဲ့တောင်းဆိုချက်နဲ့အတူအစိုးရနဲ့ညှိနှိုင်းပြီးဝင်ရောက်တာမှန်ပါတယ်။မူလကျွန်တော်တို့ရဲ့ဗက်မလိုက်မူဝါဒကိုကျင့်သုံးပြီးပြည်ပခါဖြစ်ပွားမှုကိုလည်းလက်ခံမှာမဟုတ်ဘူးလို့ကျွန်တော်ကိုအကြောင်းပြန်ပါတယ်။မနေ့ကဇူလိုင်10ရက်နေ့လာရှိုးတန်ရံနယ်ကစစ်ကောင်စီထိုင်ထားတဲ့မန်ခတ်စခန်းနဲ့မန်ပတ်စခန်းတွေကိုဝင်တိုက်ခဲ့တယ်လို့တအောင်းတပ် TNL တွေကသူတို့ကိုယ်တိုင်ထုတ်ပြန်ထားခဲ့ပါတယ်။ဒီတန်ရံနယ်ကမန်ကတ်နဲ့မန်ပတ်စခန်းတွေဟာဝါနယ်ထဲမှာရှိနေတာဖြစ်ပါတယ်။ဝါတက်ဟာတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေထဲမှာအင်အားအကြီးဆုံးဖြစ်ပြီးတော့တရုတ်အစိုးရနဲ့အနီးစပ်ဆုံးတပ်ဖွဲ့ဖြစ်ပါတယ်။အဲ့ရမောနော်ကိုရမောဒါအပြင်လက်ရှိနေဦးတော်လိုင်းရေးမှာတရားဝင်ပေါ်ပေါ်တင်တင်ပါဝင်တာမရှိသလိုတစ်ဖက်မှာစစ်ကောင်စီနဲ့ဆက်ဆံရေးကိုလည်းထိန်းသိမ်းထားဆဲပဲဖြစ်ပါတယ် 1027 ပထမလိုင်းပြီးခဲ့တဲ့ဇန်နဝါရီလတုန်းကတော့ဝါနယ်မြေတဲကစစ်ကောင်စီအုပ်ချုပ်တဲ့ဟိုပန်ဒေသကိုကိုကမ် MNDAA နဲ့ပူးပေါင်းတပ်တွေဝင်ရောက်တိုက်ခိုက်ခဲ့ပြီးတော့စစ်ကောင်စီကသူတို့နယ်မြေကိုလက်လွတ်ဆုံးရှုံးခဲ့ရပါတယ်ဟိုပန်ကိုထိန်းချုပ်လိုက်ပြီးတော့အစောပိုင်းမှာဒီနယ်မြေကိုဘသူကထိန်းချုပ်မလဲဆိုတာတိတိကျကျမသိခဲ့ရပါဘူး။ဒါပေမဲ့တိမ့်ပိုက်ပြီးတိတ်မကြခင်မှာပဲဝါတပ်ဖွဲ့တွေဟိုပန်မြို့ထဲရောက်လာပြီးဝါအလံလွှင့်တင်ခဲ့ပါတယ်။ဒါဟာကိုကန့်နဲ့ပူပေါင်းတပ်ဖွဲ့တွေရဲ့တိမ့်ပိုက်အောင်မြင်မှုဖြစ်ပေမဲ့တကယ်တမ်းမှာတော့ဝါလက်ထဲကိုရောက်ရှိသွားခဲ့တာပါ။ဒါအပြင်ဟိုပန်ဒေသကိုနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကဝါပြည်အစိုးရထံသို့လွှဲပြောင်းပေးအပ်ရန်သဘောတူခဲ့သည်ဆိုပြီးဇန်နဝါရီ23ရက်ကဝါတပ်မတော်ကသူတို့ဆိုရှယ်မီဒီယာကနေတဆင့်ထုတ်ပြန်ခဲ့ပါတယ်ခင်ဗျာကဲဒါတော့ဝါလေတိုင်ရမ်းမြို့ထဲရောက်ရှိလာတယ်ဆိုတဲ့သတင်းဖြစ်ပါတယ်နော်ခုနသတင်းထဲမှာပါတဲ့အတိုင်းပဲအာတိတိကျကျမသိရပြီပေါ့နော်လာရှိဘက်ကိုလည်းတက်သွားရလို့ကြားတယ်ပေါ့နော်အဲ့တော့ဒီခုနသူပြောတဲ့အထင်မှာပေါ့နော်သတိထားစရာတစ်ခုစာကြောင်းလေးတစ်ခုပါတာမိသားစုများရဲ့တောင်းဆိုချက်နဲ့အတူအစိုးရရဲ့ညှိနှိုင်းပြီးအစိုးရနဲ့ညှိနှိုင်းပြီးဝင်ရောက်တာမှန်ပါလေဆိုတော့ဘယ်အစိုးရလဲတော့မသိဘူးเนาะအဲ့တော့ဒါလေးကတကယ်အတိထားစာဖြစ်ပါတယ်အဲ့တော့အခုချိန်မှာတော့လာရှုမျိုးကလည်းအာဒီတော်လိုင်းတစ်ဖက်တိုက်ခိုက်နေတဲ့အချိန်ဖြစ်ပါတယ်เนาะဝါတစ်ဖက်တွေဝင်ရောက်လာတဲ့တဲ့နဲ့ပတ်သက်ပြီးတော့ခစ်တစ်ကတင်ဆက်ထားတဲ့တဲ့နဲ့ကျွန်တော်တို့ချက်လောက်ကြည့်လိုက်เนาะတန်းတင်တဲ့မြောက်ပိုင်းတန်ရန်ဒေသမှာပဋိပက္ခတွေကုမလာစီရေးအတွက်
ဝါပြည်ခေါင်းဆောင်ရတာပေါ့နော်တက်မလို့ UWSP UWSA တက်ဖွဲ့ဝင်တွေဝင်ရောက်နေရယူထားတယ်လို့ဝါတက်ဖွဲ့ပြောခွင့်ရပုံကိုဥညင်ရန်ကရကုံခစ်တဲ့နာကိုအတီးပြုတ်ပြောကြလိုက်ပါတယ်ဝါတက်ဖွဲ့ UWSA ကတက်ဖွဲ့ဝင်ထောင်ချီဟာမနေ့ကတယန်းဒေတာကိုဝင်ရောက်နေရယူတက်ဆွဲလိုက်တာဖြစ်ပြီးတယန်းမှာမြည်တိပฏิပခါမှာအဖြစ်ခံမှာမဟုတ်ဘူးလို့ဥညင်ရန်ကပြောကြလိုက်ပါတယ်ချက်ပြန့်လာတဲ့ရှမ်းပြည်မြောက်ပိုင်းကပฏิပခါတွေတယန်းဘက်ကိုကူးမလာအောင်ကြိုတင်ကာကွယ်တဲ့အနေနဲ့စိုးရင်နေတဲ့ဒေတာကန်တွေနဲ့မိသားစုဝင်တွေတောင်းဆိုချက်နဲ့အတူအစိုးရနဲ့ညှိနှိုင်းနေအခုလိုဝင်ရောက်လာတာဖြစ်တယ်လို့လည်းဥညင်ရန်ကပြောပါတယ်ဝါတက်ဖွဲ့ UWSA ဟာဘက်မလိုက်မူဝါဒကိုကျင့်သုံးပြီးပဋိပက္ခဖြစ်ပွားမှုကိုလက်ခံမှာမဟုတ်ပဲတရားဒေသတည်ငြိမ်အေးချမ်းရေးကိုသာလွတ်လာလို့ဥညင်ရန်ကရန်ကုန်ခေတ္တတွေနာကိုရှင်းပြပါတယ်လက်ရှိမှာတရားဒေသတစ်ခုလုံးကိုဝါတက်ဖွဲ့ UWSA ကထိန်းချုပ်လိုက်တာဖြစ်ပြီးဒေသနေပြည်သူတွေနဲ့တွဲဆုံမှုတွေရှိပြီးဒေသနေပြည်သူတွေရဲ့ပြောကြားချက်အရတရားဒေသအုပ်ချုပ်ရေးကို UWSA ကစီမံခန့်ခွဲအုပ်ချုပ်မှာဖြစ်ပြီးတရားမှာဝါတက်ဖွဲ့တွေထောင်ချီရောက်ရှိနေပြီဖြစ်တယ်လို့ဒေသနေပြည်သူတွေကရန်ကုန်ခေတ္တတွေနာကိုပြောကြားပါတယ်ရှင်ကဲဒါတော့เนาะဒီတိုက်ပွဲရဲ့အကြီးမားတဲ့အရေးအပြောင်းတစ်ခုဖြစ်လိမ့်မယ်ပေါ့เนาะဆောတက်ဆက်ပြည့်တဲ့တဲ့တဲ့ပုတ်ကတော့ရခိုင်ပြည်တန်တွဲမြို့ကစစ်တပ်လက်ကျန်စခန်းခက်လရ55တပ်ရင်းကိုတိုက်ပတ်ရရှိပြီးဆက်လက်နေရတဲ့စစ်ကောင်စီတပ်တွေကိုတိုက်ခိုက်သွားမယ်လို့အေကတရားဝင်သတင်းထုတ်ပြန်လိုက်ပါတယ်အရခဒေသတွင်စစ်ကောင်စီရဲ့လက်ကျန်တပ်စခန်းတွေကိုအရခတပ်တော်ကတစ်ခုပြီးတစ်ခုဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေရလည်းဖြစ်ပါတယ်အခုရပိုင်းအတွင်းမှာအဓိကတိုက်ပွဲဖြစ်ပွားနေတဲ့နေရာတွေကတန်တွဲမြို့နယ်နဲ့မောင်တော်မြို့နယ်တွင်စစ်ကောင်စီရဲ့တက်စကန်နှစ်ခုကိုထပ်မံတင်ဆက်ရရှိခဲ့တာလည်းဖြစ်ပါတယ်။ဂျွိုင်းလာကိုယ့်ရဲ့မနေ့9:45မိနစ်မှာတန်တွဲမြို့နယ်တွင်ခလရ55တရင်ကိုတင်ပိုင်နိုင်ခဲ့တာဖြစ်ပြီးစစ်သုံးဆောင်ပစ္စည်းနဲ့လက်နက်ခဲအများပြားကိုတင်ဆက်ရမိခဲ့ပါတယ်။တန်တွဲမြို့တစ်ခုလုံးကိုအပြည့်သက်တင်ပိုင်ရယူနိုင်မဲ့ထိုးစစ်တွေကိုဆက်လက်ထိုးစစ်ဆင်ဆင်းရဲသွားမယ်လို့လည်းသိရပါတယ်။မောင်တော်ဒေသတွင်စစ်ကောင်စီရဲ့နောက်ဆုံးလက်ကျန်စခန်းဖြစ်တဲ့နောက်ခါကငါမြို့တကြီးစခန်းကိုဆက်လက်ထိုးစစ်ဆင်တိုက်ခတ်နေပြီးစစ်ကောင်စီဘက်ကလည်းခုခံဆင်နွှဲရန်ပြင်ဆင်နေရလို့လည်းသိရပါတယ်စခန်းတစ်ခုပဲကျန်တော့ရနော်အဲ့စခန်းလည်းမကျရင်ကျတော့မှာနော်ပြီးရင်တော့ဒီရခိုင်ကရခိုင်ပြည်နယ်အလုံးစုံထိန်းချုပ်ပြီပေါ့နော်ဟုတ်ပြီနောက်တဲ့သတင်းတစ်ပုဒ်ထပ်ကြည့်လာနော်ထပ်ဆက်ပေးတဲ့သတင်းတစ်ပုဒ်ကတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှုံမြို့အနီးတစ်ဝိုက်မှာမြို့သိန်းတိုက်ပွဲအတွက်စီးရေလှောင်ရှားနေတဲ့ MNDA တပ်ဖွဲ့ဝင်တွေလိုက်နာရမယ်ကျင်းဝတ်နဲ့တိုင်းမြင့်မဲ့ဆက်ရှိချက်ကိုထုတ်ပြန်လိုက်ပြီးပြည်သူတွေကန့်ကြားနိုင်တဲ့ဖုန်းနံပါတ်တွေကိုပါ MND ကတရားဝင်ကြေညာလိုက်ပါတယ်။လာရှိုမျိုးအနီးတစ်ဝိုက်သို့မဟုတ်မြို့ရင်းကိုဝင်ရောက်နေတယ်။ MND တပ်ဖွဲ့ဝင်တွေလိုက်နိုင်ရမယ့်ကျင်းဝတ်နဲ့တိုင်းမြင့်မဲ့တွေထဲမှာအနိုင်ကျင့်တက်ဖြတ်တာပြည်သူတို့စီးဆင်ဥစ္စာကိုထိပါတာစေဘေးရှောင်ဒုက္ခသည်တွေစီကနေငွေသားကောက်ခံတာမျိုးဖြစ်လာတာလမ်းကြောင်းပိတ်ပြီးတက်သားစုဆောင်တာအထူးသဖြင့်ကလေးငယ်တွေကိုတက်သားတက်ပြည့်စုဆောင်တာစတဲ့အချက်တွေပါဝင်တယ်တားမြင့်မဲ့ဆက်ရှိချက်ကိုမပြုတ်လို့ရဘူးလို့ထုတ်ပြန်လိုက်တာလည်းဖြစ်ပါတယ်။ MNDA တပ်ဖွဲ့ဝင်တွေအားလုံးတားမြင့်မဲ့လိုက်လာမှုရှိမရှိကိုပြည်သူတွေကစောင့်ကြည့်ပေးပြီးတိုင်ကြားနိုင်တယ်လို့လည်းထုတ်ပြန်ထားပါတယ်။ကောင်းတယ်နော်ဗျာ။လာရှိုးမြို့တွင်ကပြည်သူဝန်ထမ်းတွေဆရာဆက်မတွေဆရာဝန်တွေနဲ့သူနာပြုတ်ဝန်ထမ်းတွေအားလုံးမိမိတာဝန်ကိုလက်ရှိရာလုံးနဲ့လစာပြန်တာဝန်ဆက်လက်ထမ်းဆောင်နိုင်တယ်လို့လည်း MNDA ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်ရှင်။ကဲဒါလည်းကောင်းပါနော်။ဒါမှမဟုတ်ဆိုရင်တော်လိုင်းတပ်ဖွဲ့တစ်ခုလုံးရင်ဟိုဘက်ကရက်ကွက10ခုလောက်သူကခုတရားလောက်တော့တင်းကျင်တာဆိုတော့လေနော်စီကံချက်ထုတ်ထားတော့ဘာမှပြောလို့မရတော့ဘူးနော်ဟုတ်ပြီနောက်ထပ်သတင်းတစ်ပုဒ်ထပ်ကြည့်လိုက်အောင်နော်ဒီပတ်ကိုဆေလွတ်ထားတဲ့မြန်မာအလုတ်သမားရဲ့ကိုယ်ရေးအချက်အလက်တွေကိုပေးပို့ဖို့ပြက်ကွက်နေတဲ့ဒီပတ်အလုတ်ကိုင်အေဂျင်စီ400နီးပါးရှိပြီးအခုလိုပြက်ကွက်တဲ့အေဂျင်စီတွေကိုလိုင်စင်ယာယီပိတ်သိမ်းအရေးယူမယ်လို့စစ်ကောင်စီအလုတ်သမားဝန်ကြီးဌာနကသတိပေးထားပါတယ်အေဂျင်စီတွေကိုဆေလွတ်ခဲ့တဲ့အလုတ်သမားကိုယ်ရေးအချက်အလက်ပေးပို့ဖို့စစ်ကောင်စီကညွှန်ကြားထားတာဖြစ်ပြီး2023ဧပြီလကနေဒီဇင်ဘာလအထိပေးပို့ဖို့ပြက်ကွက်တဲ့အေဂျင်စီ388ခုရှိတယ်ဆိုပြီးနာမည်စည်းနဲ့တကွဒီကနေ့ကြေညာထားတာဖြစ်ပါတယ်။သစ်ကောင်စီအနေနဲ့ပြပရောက်အလုပ်သမားတွေရဲ့ကိုယ်ရေးအချက်လက်ကိုဇွန်လကစပြီးအေဂျင်စီတွေစီကတောင်းယူနေတာဖြစ်ပြီးအထူးသဖြင့်အလုပ်သမားကမိသားစုစီတရားဝင်ငွေလွှဲမလွှဲသိရှိဖို့နဲ့တရားဝင်ငွေပေးပို့ဖို့ဖိအားပေးနေရလဲဖြစ်ပါတယ်။အလုပ်သမားတွေငွေလွှဲဖို့ကိစ္စအေဂျင်စီတွေကိုစက်မှတ်ခိုင်းနေလို့ဘေးကျနှံကျက်တွေဖြစ်ကြတာလို့ပြပအလောက်ကိုင်းအေဂျင်စီလုပ်ငန်းရှင်တဦးကပြောပါတယ်။ကဲနော်ဒါတို့25ရာခိုင်နှုန်းလိုချင်မှုနဲ့ပေါ့နော်ဒီမှာအချက်လက်တွေကောက်ခံနေပေါ့နော်မပေးဘူးဆိုရင်မိသားစုတွေတို့စက်ကင်ချင်းလို့လာတော့မသိပေါ့နော်ဒီမှာကိုကြီးချက်လက်တွေတောင်းလဲဆိုတော့လေနော်တော်တော်လေးကိုအချိန်ကြီးဆိုးလာပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီအခက်ခဲတွေကြားတဲ့နေ့ဘိုးကြီးနေမျိုးစင်ရောက်ချင်းနှိုးစရာပြီလို့လေးချက်လောက်ကြည့်လာအောင်နော်ကဲဆိုင်ဒီမနေဘူးလားကောမီမန်ဥစရာ
်ဒီသားစုလိုက်စာနေဝင်နေပါနော်ဟုတ်ဖဲ့ဟုတ်ကဲ့ကျွန်တော်ရှိပြင်းနိုင်ငံတကာနေပြီးတော့ Facebook ကနေရတဲ့ဆက်ဆောင်ပြည်သူအဟာကူနေပြီနေပြီအဟာဆိုရင်2134ရောက်ရှိတော့ပါဒီတမ်းမောအပြီဆိုတော့တိမ်မောင်2200ကျော်ပေါ့နော်ကျွန်တော်ဆန်တက်တက်ကြည့်တယ်။ကျွန်내ပညာရေးထောက်ကူပါတယ်ဆရာဆရာမတွေလာတာဒီနေ့ဆိုတဲ့ဆရာဆရာမတွေရှင်လာတာပတ်ပတ်ပြီးပါတယ်။ဒီတလားတော်တွင်ပေါ့ဆရာဆရာမပေါင်းကျွန်တော်90ကျော်ရှိသွားပါပြီ။မသာထောက်ပံ့ပေးတာပေါ့နော်။ဟာသူတို့မှာကတခြားတရားဝင်မှုမရှိပါဘူး။မရှိတဲ့ဂျာလီယာရဲရွာကလေးတွေရှာပြီးပို့လာတဲ့ဆန်စားကြရိခါတော့ရရင်ရမယ်။အဲဒီကျွန်내ပရိုက်တာဖွဲ့ကြီးကလာပို့လို့ရှိရင်ရကြရမယ်။ဒီလိုနေရာမျိုးကြတော့အရန်ဝေးလံတော့ဘယ်သူမှမလာကြဘူးပေါ့နော်။ဗလာနိုင်ကြတာပေါ့နော်ဝေးတာချောင်းတန်းမြေတန်းနဲ့ဖောင်နေနဲ့ဝါဖောင်နေနဲ့ကျူရတော့ကျွန်တော်ဆိုတရက်ခီးပေါ့လာတာပေါ့ဆိုတော့ဒီလိုမျိုးရွာတစ်တူတူဆွဆောင်စံမျိုးတွေကြီးကိုကျောက်လာဖို့ခင်းနေတဲ့ကြောင့်ကျွန်တော်ဒီနေ့အင်္ဂါအားကိုကျက်သိန်းစုစုပေါင်း138သိန်းနီးပါးလောက်ကျွန်တော်ဒီနေ့ပြီးခဲ့ပါတယ်ဒါဒီနေ့ထပ်ပြီးတော့ဆရာကလေးတွေအတွက်အာဟာရဘဝထပ်တဲ့တော့ကျက်သိန်းပြ40နီးပါးလောက်ရှိပါတော့အဲ့တော့ပြည်သူတွေပေါင်းကူညီခဲ့တဲ့ပြည်သူတွေကျေးဇူးတင်တယ်ကျွန်တော်အနေနဲ့လူမှုကူညီဆွဆောင်ပြည်သူတွေကူညီရောဒီသားမှာရောက်တဲ့အချိန်မှာတခါတည်းတော်လိုင်းအတွက်စိတ်ခွန်အားဖြစ်စီမဲ့ဒီလူတို့ကိုဟိုဒီဒီအားတောင်းအားစိတ်ခွန်အားပေးတဲ့အားပေးစကားပြောတာမျိုးကိုလုပ်ရင်းနဲ့မှတော်ရင်တက်ဖွဲ့တွေပဲထိတွေ့ပါလေတော်ရင်တက်ဖွဲ့တွေပေါင်းဆက်ပြီးတော့ဆရာနိုင်ရှင်စနစ်အပြီးတိုင်းချိန်မုန်းအတွက်ကိုလည်းစူပေါင်းနဲ့စစ်ပြူအားမြောက်တဲ့ဈေးလှူရှာမှုကြီးဆောင်ရွက်နေတဲ့ဒီလိုကျွန်တော်တိုက်တွန်းတောင်းအားပေးစီစီဒါကအမှဒါကပြောပြပါတယ်ပေါ့နော်အဲ့တော့နှစ်ဖြာနှစ်ခုစလုံးဒေါ်လာကြီးနဲ့ဆော်ရိုက်တောင်းနှစ်ခုစလုံးတကယ်နဲ့ဆက်လက်ထားဆောင်နေပါလေလို့အဝင်ကူညီခဲ့တဲ့တူးချင်းစီတော့မိတ်ဆွေအားလုံးကျေးဇူးတင်စကားပြောကြားပါတယ်ဟုတ်ကဲ့ဒါတော့ဘိုးကြီးညိုစင်ပြီလို့ဖြစ်ပါတယ်နော်ဝန်တာအားရစရာပါပဲဒီစီယုံကြီးတွေပြောတော့မကဘူးနော်ဒီပြည်သူတွေဖတ်မှလည်းသူတာဝန်ကြီးပါနော်ဟုတ်ပြီကျွန်တော်လာရှိုးပြည်သူတွေရဲ့ရင်ဖွင့်စာလေးတစ်ချက်ကြည့်လာအောင်နော်လာရှိုးမြို့မှာတော့လူတွေတော်တော်များများတော့မရှိကြတော့ဘူးပေါ့နော်ဆုံးခါသွားခဲ့ကြပြီကျမတို့လည်းပဲအမျိုးတရားပြေးခဲ့ပါပြေးခဲ့ပါပြေးလာတော့လို့ပြောတာပေါ့နော်ကျမတို့လည်းဤစစ်မှာတဲ့ပေပြီးတော့ခေါင်းမနေရတော့မဟုတ်ပါဘူးနော်ဒါပေမဲ့စဉ်းစားဆိုင်လည်းအများကြီးရှိရလူတိုင်းကတော့အသက်တစ်ခုပဲပါလေအသက်အပိုမပါဘူးဦးကိုကိုတော့ချစ်တဲ့လူကြီးပဲလေဒါပေမဲ့ပြေးဖို့ဆိုတာလည်းလမ်းကြီးအခြေအနေရယ်နောက်ပြီးကျမတို့ရဲ့ဒီတက်ကြီးရွယ်ဦးမိသားလေးရှိသေးတယ်တက်ကြီးရွယ်ဦးဖိုးဖွားလေးကျမရဲ့အဖိုးလေးအဖွားလေးရှိသေးတယ်အပွားလည်းလုံးဝခေါ်လို့မရဘူးပြီးမယ်လို့ပြောလဲခေါ်လို့မရဘူးပေါ့နော်အဲ့လိုတွေရှိနေသေးတာဖြစ်တဲ့အတွက်ကြောင့်မလို့ကျမပြောက်တဲ့ချွန်ထွက်ပြီးပြေးသွားလို့လည်းမရဟုတ်ကဲ့ဒါကတော့ last shoot ပြည်သူတူရဲ့ရင်ဖွင့်တန်လေးဖြစ်ပါတယ်နော်ကျွန်တော်နောက်ထပ်ဒီကင်ယူပြောရေးဆိုခွင့်ရှိသူဆိုပရိုတော်နီရဲ့ဗီဒီယိုဖိုင်လေးချက်ကြည့်လောက်နော်အော်ဒီကိစ္စနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်ကျွန်တော်တို့မူဝါဒကိုရှင်းရှင်းလင်းလင်းထုတ်ဖို့ပြောပြီးသားလည်းဖြစ်တယ်ထပ်ကတက်ကလည်းပြောလိုက်ကြတယ်သူသဖြင့်မူရေးဆွေးနွေးတာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လုံးဝပတ်သက်မှုမရှိဘူးဟိုဒီလောင်စာနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့မူဝါဒအရပါမှာလက်ခံလို့လဲရအောင်ဆိုတော့ရှင်းရှင်းလင်းလင်းထားတဲ့ပုံမှာဒါကတော့ကျွန်တော်တို့ဟိုတောက်လျှောက်ပဲဒီပဲလုံးလုံးနေပါတယ်ဆိုတာဒါပြောချင်တယ်ဒါပေမဲ့ဒီနေ့ဒီချိန်သူသူဖြစ်ဒီစစ်ကောင်စီဘက်ကနေဘောသူသူဖြစ်စစ်ရဲဘက်မှာရှုံရင်းရှုံဆုပ်ပြီးဖြစ်လာတဲ့အခြေအနေမျိုးမှာရင်ဆိုင်နေတဲ့ကတ္တသူပါရင်လောက်လာလို့ဆိုတော့သူသူဖြစ်ကျွန်တော်တို့တော်လရင်ဖွဲ့စည်းတွေကိုပုံပြပန်းပြပြအောင်လို့လောက်လာတဲ့ပိုင်းတွေများရှိတယ်သူကပြောလို့တော့စိတ်ကောင်းစရာပြောရမယ်ဆိုတော့ဒီဤကတဲ့နေရပဲကျွန်တော်တို့ဘန်ကောက် post မှာတွေ့လိုက်ရတဲ့တင်ပေါ်ပါဆိုတော့သူတို့ဖြစ်စစ်ကောင်စီကိုတော်လန်တက်ခတ်နေတယ်ကျွန်တော်တို့အဖွဲ့တည်းအားလုံးကငွေစေဝါနဲ့ဝင်ဝင်ရှာပြီးတော့အဲ့ဒါနဲ့ကိုယ်လိုအပ်တဲ့လက်နဲ့ခရင်လိုပြန်လို့ဖြစ်စည်းတယ်လို့ပြန်လို့ရေးသားနေတဲ့အားတွေရှိတယ်အဲ့ဒါတွေကတော့တကယ်ကိုစိတ်မကောင်းကြဘူးကျွန်တော်တို့လုံးဝမဟုတ်ဆိုတော့ကျွန်တော်ငြင်းဆိုတယ်ဘာဖြစ်လဲဆိုတော့ဒီဟာတွေကကျွန်တော်တို့ဘုံမှာလည်းလုံးဝနဲ့ဆန့်ကျင်နေတယ်ဆိုတော့ကျွန်တော်ပြောရအောင်မလို့ဘူးသို့တော်လည်းပဲဒီအလုပ်တွေကိုဘယ်သူတွေကလုပ်နေလဲဆိုတာဒီနေစားအကြောင်းမှရှိတဲ့အခွက်တွေလူစုတွေကလည်းတိတိဟိုရှင်းရှင်းလင်းလင်းမြင်နေကြားနေရသိနေရတာပဲဆိုတော့ဘာမှလို့မဟုတ်ဘူးတခုပဲပြောချင်တာကတော့စစ်ကောင်စီကလည်းဒီလိုလုပ်နေတဲ့ပုံမှာတော့ဟိုကျွန်တော်တို့ကရှင်းရှင်းလင်းလင်းမြင်နေရတာဘာဖြစ်လဲဆိုတော့စီရင်နေရေးမှလုံးဝကလန်တဲ့ပုံမှာတော့ဟိုတခြားနည်းလမ်းတွေနဲ့ပဲဟိုရလို့ရညာနဲ့ကျွန်တော်တို့ကိုဖဲ့ပြီးတော့လုပ်နေတဲ့အားရှိတယ်သူတို့ဖြစ်ကျွန်တော်တို့အခွင့်အရေးတော့မညီညွတ်ဖြစ်လာအောင်ဆိုတော့ဒီဂျူလိုင်3ရက်နေ့ကပြည်ကျွန်တော်အခွင့်အရေးထဲမှာအာဏာသိမ်းမှုတွေဖြစ်လာတယ်ဆိုတော့ဘာသာအော့ချက်တွေတွေ့လို့တတိယအကြီးကျယ်ပြင်လာတယ်ဆိုတော့အဲ့ဒီဟာတွေကလည်းကျွန်တော်တို့တတိယမှုပေါ့ကျွန်တော်တို့အခွင့်အရေးဆိုရင်အာဏာသိမ်းတော့တခြားမှလည်းမရှိခဲ့ဘူးကျွန်တော်တို့တပ်တွေကအများအမ်းပဲကျွန်တော်ခေရနေရောနိုင်ငံရေးဥပဒေကိုခံယူပြီးတော့လူထုကကရေးတဲ့ပဲနောက်တော့စစ်တော်ကြီးပြည်ပြရေးတော့ဒီဇိုင်းမှာမလွတ်လာတဲ့ခါစားကတမိုင်းလည်းအတိအထောက်ထားတဲ့အကုန်ရှိတယ်ဆိုတော့ပမာပြည်သူတွေအားလုံးသိတယ်ဆိုတော့အဲ့ဒီပေါ်မှာဆွဆွဲချက်တွေကလောကမှန်ကန်တော့ဘူးနောက်တစ်ချက်ကတော့ဘောနော်အဲ့ဒီဥစားဒီဝ
mui sewan ni pada dekat dia, nyai cenderung ni aku shock dor, nama dia orang dor ni apa ni sih tu sudah, cenderung buat dia lawan dia asal, cenderung sanji dia, tapi ada apa yang kau ada awal ni, milan ni aku lelah ni dia hari ni, nyai tapi ada lupa ni ada sih tu sudah, dia belum ada kenal dia, dah aku tetapi mana cenderung โอ้ปกติที่จะจูซาร์ลสองวันเนี่ยไปนี่แบบเจ็ดเดือนจุดนั้นรู้ไปก็ตัวที่พี่วิวว่าดีกาเช็คกันที่ฮาริอาจุดนั้นรู้ทำไมถึงได้ชอบลงมาทุกตัวเลยทำไมมาเขาชอบลงเลยผมมามันมาวิ่งได้แค่กาลาเช็ดเดือนอันนี้จุดนั้นรู้ทนายจูมานุโรชิเดชิอังสุจุดนั้นรู้สี่ยี่มาจุดนั้นรู้รู้ว่านั่นแหละจุดนั้นรู้แต่ไหนเนี่ยข้าจารู้จุดนั้นรู้ชิ้นยี่เกวียนออกมาดีวาระเช่นเดียวลงนั่นเองเนี่ยที่ชิ้นยี่มันยิ่งยิ่งชอบลงมาเลยอันนี้เล
ော့ဘယ်လိုမှတိအောင်မရှိတော့ပါဘူးပြည်သူတွေကလည်းအရင်တော့အလိုဟိုမျက်စိမိတ်နားပိတ်ထားတဲ့အခြေအနေမျိုးအကုန်လုံးကြားသိနေရတဲ့ခါမှာကျွန်တော်တို့ကမလုပ်နိုင်ဘူးဆိုတော့လူအားပေါင်းတယ်ကျွန်တော်တို့ရက်တည်ရဲဆိုတာလူကနေထောက်ခံမှုနဲ့လူတွေချွေးလင်းတာနဲ့ကျွန်တော်ရက်တည်ရဲဆိုတာလူလည်းလက်သိနေတာအဲဒါကြောင့်မလို့ကျွန်တော်တို့ရွေးချယ်တာနဲ့ရွေးလို့မရဘူးဆိုတာကျွန်တော်တို့လူစုကိုယ်တိုင်တကယ်စည်ရမ်းပြီးတော့တော်တော်လေးထောက်ခံလာပဲဖြစ်ပါတယ်ဆိုတာအဲဒါကျွန်တော်ဆင်းရဲချင်တယ်အကျွန်တော်တို့အခြေအနေရဒီနေ့ဒီကာလမှာဖြစ်ရှိနေတဲ့အခြေအနေနိုင်ငံရေးရဲ့ရည်ချိန်တွေပေါ့နော်လူလူရဲ့နိုင်ငံရေးရည်ချိန်ရောကျွန်တော်တို့တော်လိုင်းဖွဲ့စည်းတွေရဲ့ဟိုစည်ရေးဟိုစွမ်းဆောင်မှုရည်ချိန်ကိုကြီးလိုက်တဲ့အခါမှာအသက်သက်မှာပါလို့နေတယ်ဒီလိုအနေအထားမျိုးမှာသူကဘလို့မှကောင်းမဖော်နိုင်တဲ့အနေအထားမှာသူကဟိုဒီကောက်ရုံးတမင်စာအနေနဲ့ပဲနောက်ဆုံးနည်းတွေဒါသူနောက်ဆုံးနည်းရတယ်အဲ့ဒါမယိုးနိုင်တဲ့နည်းတွေပါပဲဒါပေမဲ့ဒီနေ့ဒီနေ့သူလုပ်လို့မရဘူးဆိုတော့အဲ့ရောက်မှာကျွန်တော်တို့တတိပြုမှုကတစ်ခါတလေကြတော့လည်းအဲ့လိုဝါဒဖြန့်ချီတဲ့အခါမှာဟိုဒီအဲ့ဒီဝါဒဖြန့်ချီတဲ့အတိုင်းကိုလိုက်မစီးမျောဘူးအသက်ရေးရေးပါလို့ဆိုတော့ तू ကဟိုစစ်ကောင်စီဘက်ကနေနေပြီးတော့ဝါဒဖြန့်တာမဟုတ်ဘူးပဲဟိုကျွန်တော်တို့ဘက်ကနေပြီးတော့ကျွန်တော်တို့ဝင်ဖန်တယ်လို့ကျွန်တော်တို့ဟိုပိုင်းခြားစိတ်ခံလို့ပုံစံလေးနဲ့လုပ်လာတဲ့အခါရှိတယ်အဲ့ဒါကိုကျွန်တော်တို့လူကမသိဘဲနဲ့လိုက်ပြီးတော့စီးမျောနေပြီးတော့အဲ့ဒါနေတကယ်ဥစားစစ်ကောင်စီရဲ့လော်ဘီတွေလုပ်နေတယ်လို့ဖြစ်တယ်အဲ့ဒါကျွန်တော်တို့ကွဲပြားအောင်ကျွန်တော်တို့ချင်းမျိုးကိုမြင်ညွတ်ပြောင်းလုပ်တဲ့ကိစ္စအလုပ်ဖြစ်တယ်ဘလို့မှအလုပ်မဖြစ်တော့ဘူးဆိုတော့ကျွန်တော်ဒီစာပြောတယ်ဟုတ်ကဲ့အဲ့ဒါတော့ကျွန်တော်တို့တိုင်းပြည်မှာတော့တော်လိုင်းဖွဲ့စည်းကြရများတယ်လေအဲ့ဒီများတဲ့ပုံမှာအခုကတော့နေရာဒေသတိမှာတော်လိုင်းဖွဲ့စည်းကထပ်တော့တိုက်ခတ်နေကြတာဆိုတော့အောင်မြင်မှုတွေအများကြီးရှိတယ်အဲ့ဒီမှာနေပြည်တော်ရပ်သွားတဲ့အပိုင်းတွေအများကြီးရှိတယ်တစ်ခုနဲ့တစ်ခုကတော့ဆက်ဆက်မှုရှိတဲ့အခါကျတော့တစ်ခါတလေကျတော့ဖြစ်ပကအတွင်ဆောင်းတဲ့ဟာတွေလည်းအနေချင်းတော့ဖြစ်နေတာပဲလေအဲ့ဒါကိုကြည့်ပြီးကျွန်တော်တို့တိုင်းပြည်ကပြူပွဲနေတယ်ဆိုတော့နိုင်ငံတကာကလည်းမသိနားမလည်တော့ပြောနေတဲ့ဟာတွေအများကြီးရှိပါတယ်ဂျာမန်ကတော့အဲ့လိုမဟုတ်ကျွန်တော်တို့ကဘာပဲဖြစ်ဖြစ်ကျွန်တော်တို့မိကိုဟန်ကိုနီကိုဟန်ဖြစ်ရှိနေတဲ့အနေထားလေးလည်းအများကြီးရှိတယ်ကျွန်တော်တို့ကလည်းဖြတ်သန်းမှုရအများကြီးရှိတဲ့အခါမှာဒါရင်ဒီလိုမဆိုးဝအောင်မလို့လောက်အောင်ဆိုတော့ကျွန်တော်တို့ကတာပေါ်ရမယ့်အနည်းလေးနဲ့ကျွန်တော်တို့ခေတ်မျိုးဆိုပြီးကောင်းကောင်းရှိထားတဲ့ဒီလိုရှိခြင်းအပြင်ဆိုတာလည်းကျွန်တော်တို့ကိုကျွန်တော်ကြောပါလို့ပြောတာမဟုတ်ဘူးကျွန်တော်တို့ကိုယ်တိုင်ဒီပဋိပက္ခတွေအပေါ်မှာဖြတ်သန်းလာခဲ့တဲ့ပုံမှာနောက်ဆိုရင်ဒီလိုမဖြစ်ဘူးဆိုတော့ကျွန်တော်အများနဲ့သတိထားတယ်ဘလို့ရှောင်သွားမယ်ကျွန်တော်တို့ဒီလိုရန်ရဲတောင်းမယ်ဆိုကျွန်တော်တို့ပြင်ဆင်လာတာလည်းရှိတယ်အဲ့ကြောင့်မို့ဒီလိုဟာမင်းဟိုအနေနဲ့ကြားနေပြောနေတယ်အကုန်ကွဲပြားပြီးတော့ကွဲပြေးပြီးတော့တခါတည်းပြူခွဲသွားတဲ့အခြေအနေမျိုးဘလို့မှလည်းကျွန်တော်တို့အရောက်ခွန်နေမှာမဟုတ်ကျွန်တော်တို့ကလည်းအဲ့ဒါကိုသိတယ်အဲ့ဒါကြောင့်မို့ကျွန်တော်တို့အဲ့လိုလုပ်နိုင်မှုအတွက်ကိုပူရထားတဲ့နိုင်ငံတွေကိုပိုင်ပိုင်နဲ့အောက်ချုပ်နိုင်မှုကိုပြင်ဆင်ထားတာလည်းရှိတယ်အဲ့ကြောင့်မို့ကျွန်တော်တို့ဒီဆောင်မဲ့နိုင်ငံကတော့ကျွန်တော်တို့ပြောပြီးသား Federal Democracy တိုင်းပြည်ဒီဆောင်တဲ့အခါမှာကျတော့ကိုတယောက်တစ်ဖက်နဲ့ဘလို့မှဒီဆောင်လို့မရဘူးအဲ့ဒါကြောင့်တော့နေဆိုင်ရနေဆိုင်ရတက်ဆက်ပြီးတော့ဒီဆောင်မယ်အကုန်လုံးတတိုင်းတစ်ပြည်လုံးအပွဲအလုံးဆောက်စုပြီးတော့ဒီဆောင်လို့မရသေးဘူးဆိုပေမဲ့ကျွန်တော်တို့နဲ့သူတို့ဖြစ်နိုင်ငံရေးယူရချက်နိုင်ငံရေးခံယူချက်နောက်နိုင်ငံရေးဥတည်ချက်တွေနဲ့အတူရှိတဲ့အဖွဲ့တွေနဲ့အနည်းဆုံးပြကျွန်တော်တို့2024နှစ်ဆန်းမှာစပြီးတော့ကြေညာထားပြီးသားအဲ့ဒါရှိတဲ့အဖွဲ့3လ5ဖွဲ့နဲ့စတယ်ဥပမာဆိုပါဆိုကျွန်တော်တို့ TNUK PPC SNL တို့ကဝင်နောက်ပြီးတော့ NUG ပေါ့နော်တခြားဟာတွေကအများရှိတယ်ကျွန်တော်လည်းတိကောက်ကြည့်တယ်ဒီခြားဖွဲ့တွေလည်းကျွန်တော်တို့ Federal Democracy တိဆောက်မယ်ဆိုတော့ဘယ်သူမှမကန့်ကွက်ဘူးဒါနဲ့ကိုယ့်အခြေအနေနဲ့သူသူထုတ်ပြောလို့မရတဲ့အနေအထားမှာရှိနေတဲ့အခါကျွန်တော်တို့လည်းနားလေအဲ့ဒါကိုကျွန်တော်ဆက်တွန်းမှဖြစ်တယ်။တန်းကြီးကဘာဖြစ်လဲလို့ရှင်းပြရတယ်ဘိုဟိုအာနာလောကပြူပွေသွားတယ်။ဘိုဟိုအမဆုစည်းအာနာကိုဆုစည်းထားတဲ့အစိုးရရောဘိုဟိုမှာအာနာကိုချုပ်ပိန်ထားတဲ့စစ်တပ်ရောဘူးမှသူပြောရမယ်ဆိုလို့ပြူပွဲနေတဲ့အနေအထားမှာရှိတယ်။အဲ့ဒါကိုကျွန်တော်တို့ကလည်းဒီတန်းကြီးကို Federal Democracy ဘယ်လိုပြန်ဆောက်မယ်ဆိုတော့ကျွန်တော်တို့အောက်ခြေရစိုက်ပြီးဆုစည်းပြည့်စုံဆောက်တယ်ကျွန်တော်တို့ခုနကျွန်တော်ပေါ်ပြတယ်အဖက်တွေနဲ့စပြီးတော့ဘယ်လိုအာဏာပွဲဝေကြမလဲ Federal Democracy ကိုတိဆောက်လဲဆိုတာအာဏာပွဲဝေတာပဲလေဒီတော့သူဆိုရအာဏာဘယ်လိုလုပ်လဲကျွန်တော်တို့ပြည်နယ်တွေနောက်တော့ဒေသခံဆိုရတွေဘယ်လိုအာဏာယူကြမလဲဆိုတော့ကျွန်တော်တို့ညှိနှိုင်းနေတယ်ညှိနှိုင်းနေတဲ့ကာလတွေနဲ့ဖြစ်တယ်အဲဒါကြောင့်မို့ကျွန်တော်တို့ပြောချင်တာကတော့ဘာမှတန်မြေဘာမှတန်မြေဖြစ်စရာမလိုဘူးကျွန်တော်တို့တိဆောက်မယ် Federal Democracy ကျွန်တော်တို့လက်ပြင်ဆင်တယ်အခုလည်းညှိနှိုင်းနေတယ်လုပ်နေတယ်ဆက်ပြီးတော့လုပ်သွားမှရှိတယ်
ဒါပြလဲဆိုတော့ကျွန်တော်တို့အောက်ချရနေစပြီးတော့ကွေးလာမယ်ဆိုပထမဦးဆုံးကြီးတီတော်ကြီးပဲမှာအဖွဲ့အုံလုံးမပါနိုင်ဘူးဆိုတော့အနည်းဆုံး၄-၅ချောက်ကွေးရနေစပြီးတော့စုစည်းလာမယ်ပြီးတော့နောက်လည်းအချိန်နေပေးလာတဲ့အခါမှာကျန်တဲ့ဘက်ကအားလုံးစုစည်းလာမယ်ဆိုတော့ဒရော့ဖက်ဒရယ်ဒီမိုကရေစီအောက်ချရနေစပြီးတော့ဆောက်ရအောင်ပြောရဲဒါသူတို့ပြင်ကျွန်တော်တို့ဒီ၄-၅ချောက်ကွေးအပြင်ကျွန်တ
ားနေရဆိုတော့ကျွန်တော်တို့လည်းယုံကြည်တယ်လုံးလဲလုံးနေပါတယ်ဆိုတာအဲ့ဒါကြောင့်မို့ကျွန်တော်တို့အနည်းငယ်ပါပဲဒီကျွန်တော်ပြန်စူးစီးလာပြီးဒီ therapy လုပ်ဖို့မရရတဆောက်မယ်ဆိုတော့တန်နေလိုက်ချပြီးသားကျွန်တော်တို့ကိုယ်တိုင်ကပုံသူလေးကိုတိဆောက်မယ်ဆိုတာကျွန်တော်တို့ပြီးတံပြီးတော့အချောက်ချာအနာမယ်လွတ်လာတဲ့ကရင်ကိုဘူလောင်ပါလဲမဟုတ်ဘူးကျွန်တော်တို့ဒီကော်သူလေးကကျွန်တော်တို့ပြည်တော်စုတဲမှာပဲဆက်ရှိနေပြီးတော့အဲ့ဒီကော်သူလေးတဲမှာရှိတဲ့ကရင်ရောပမာရောမူရောနော်ရှမ်းရောတခြားလူမျိုးပေါင်းလို့ပေါ့နော်ကျွန်တော်တို့တေချာညီညီနိုင်နိုင်ကျွန်တော်တို့ဒီရရဲ့ဟိုပြည်နယ်အာဏာပိုင်အဖွဲ့အစည်းတစ်ခုအနေနဲ့စပြီးတော့တိဆောက်မယ်ပြီးတော့ကျွန်တော်ပြည်တော်စုနဲ့စုစည်းပြီးတော့လက်တွဲတိဆောက်သွားမယ်ဆိုတာဒါကျွန်တော်တို့တန်လက်ထားထားတဲ့အပေါ်မှာကျွန်တော်ဆက်လက် plan နေပါတယ်ဆိုတာသူသဖြင့်ဒီကလေးပကတ်လို့ကာလာပြီးတဲ့နောက်မှာကျွန်တော်တို့ဒီဟာတွေမဲ့ varphi မယ်ဆိုတာသိချာပြောရပါလိမ့်ဗျာအဲ့ဒါတော့သိချာဖို့သိချာဖို့ပြောတယ်မှာဟုတ်ကဲ့အောင်စံဆက်စီရင်နဲ့ပတ်သက်ပြီးတော့အထူးကတော့မြောက်ဝီမြို့ကိုပြန်သိပ္ပံရရှိရပဲလေအဲ့တော့သူတို့ကြိုးစားလာတာဟိုမှာဧပြီလ9ရက်စတယ်ဧပြီလ9ရက်စတယ်ဆိုတော့အခုပြန်ရေးတွဲလိုက်တာမှာသူတို့တွက်ထားတာတော့တတင်းအထူးကကျွန်တော်တို့ရတယ်လေးရက်အပြီးသိမ်းမယ်ဆိုတာသိချာကိုစနစ်တကျနဲ့စွဲထားပြီးတော့အစီအစဉ်သိချာစွဲထားဒါတွေကအကုန်လုံးပေါက်ကြလာတဲ့အခါမှာကျွန်တော်တို့ကောင်းသိရတယ်ဒါမဲ့လေးရဲ့ကြော်သွားတယ်လေးရဲ့40လည်းမရဘူးရဲ့80လည်းမရဘူးအခုကရဲ့90ကြော်သွားတယ်သူတို့အချိန်နဲ့သူတို့လည်းအကောင်းဆုံးအပြည့်ဆုံးပဲလေဒါပေမဲ့သူတို့မှာဆုံးမိတ်မရဘူးဆက်ပြီးတော့တိုးပါမယ်နေတာတော့ရှိတယ်။ဘာပဲဖြစ်ဖြစ်ကျွန်တော်တို့ကဆက်ပြီးတော့ပြောသူကျွန်တော်ကိုယ်တိုင်ပြောတယ်ကုတ်တက်တယ်ကတွေးရတင်ကြိုင်ဒါမဆိုင်မဲ့ဆိုတော့ကျွန်တော်ပြောထားပြီးသားအဲဒါကြောင့်မလို့ဘာပဲဖြစ်ဖြစ်ကျွန်တော်တို့ရှိတဲ့အရေးကြီးတော့ကျွန်တော်ဆက်ပြီးတော့ဒီစစ်စင်ကြီးတစ်ခုလုံးလုံးဝပြုံးပြက်ပြုံးသွားအောင်ကျွန်တော်ဆက်လုပ်တာပဲဖြစ်ပါတယ်ကျန်းနယ်လေးရတဲ့တာဝန်သူလောက်ဆောင်နေတာဖြစ်တယ်သူအလုပ်ကိုသူလုပ်နေတာဖြစ်တယ်ဟောဖိတ်ခေါ်တယ်အေးသက်သက်နဲ့လာပြီးတော့ပူပေါင်းလောက်ဆောင်ကြပါဆိုမလုပ်ဘူးဆိုတော့ခြေမုံခံဖို့ပဲရှိတော့တယ်ဆိုတော့ကျွန်တော်တို့လည်းပြောပြတယ်သူလည်းပြောရမယ်ဆိုရင်အရှိအနောက်တောင်မြောက်ဘယ်မှာကြီးကြီးကွာရှုံးတာပဲတစ်ဆုပ်တည်းဆုပ်နေတဲ့အဖွဲ့ကြီးကအခုက2025ရောက်ရင်သူကယူကော့ပွဲတွေပါကြီးထလုပ်မယ်ဆိုတာကို2020နဲ့2023ကပြောတာလည်းအတိတ်မနေတော့ဘူးအဲ့ဒီကနေဘာမှလုပ်လို့မရဘူးတော့ဟိုရွေ့ဒီရွေ့နေရွေ့ရွေ့နေနေမြန်လေးကျင်းတဲ့ကျင်းလာတယ်အဲ့ဒီပုံမှာကျွန်တော်မေကွန်းကရှိတယ်2025နဲ့စစ်ကောင်စီပဲလာရှိတယ်ကျွန်တော်ကတော့မသိကြဘူးစစ်ကောင်စီရှိမှမရှိဘူးတီးရှိတော့ဆိုတာကျွန်တော်ကတော့လုံးဝယုံကြည်မှုရှိတော့ဘူး2025ပုံဝယ်ပြတ်မကြည့်ပါမင်းတို့ပဲနားမှာရေးရှိနေမှာလေဆိုတာဆိုတော့ရွေးကောက်ကပြောမနေတော့2025စစ်ကောင်စီကတော့သိမ့်မသိကြတော့ဘူးလေကျွန်တော်ပြောချင်တယ်ဟုတ်ပါတယ်အခက်အခဲအတားအဆီးတော့အများကြီးရှိတော့ဘူးနော်ကျွန်တော်တို့စဉ်းစားနေတော့လည်းရေးရတာဟိုနိုင်ငံရေးတစ်ခုတည်းနဲ့စဉ်းစားလို့လည်းမရဘူးစစ်ရေးတစ်ခုနဲ့လည်းပုံပေါ်ပြီးလုပ်လို့လည်းမရဘူးဖက်ပေါင်းဆိုခဏပေါင်းတော့ကျွန်တော်တို့ကြိုးစားနေရတာဖြစ်တယ်။နေရာဒေသအသီးသီးမှာလည်းအခြေအနေချင်းမတူတဲ့ပုံမှာလည်းကျွန်တော်တို့ရုံးကန်အခြေလည်းမတူဘူး။နိုင်ငံရေးအရာရောစစ်ရေးအရာရောတန်တမာရေးဆက်ဆံရေးနီလန်းတွေအရာရောစီးပွားရေးပိတ်ဆို့မှုအပါအဝင်လူမှုလှုပ်ရှားမှုအကုန်လုံးကကျွန်တော်တို့ပြန်နေတဲ့ကျွန်တော်တို့တွန်းအောင်ဖြစ်တယ်။ဒီလိုတွန်းတဲ့အခါမှာလည်းကိုယ့်ကကျွန်တော်အရှိန်ကိုပြင်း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 နဲ့ညစ်လာတဲ့အာဝတော့တွေးနေရတယ်။အဲ့ဒီအပေါ်မှာတော့ကျွန်တော်တို့ကတော့ပြောရမယ်ဆိုရင်စစ်ရာရှေ့ဘုံတော့နည်းနည်းကွာတဲ့သူတို့ကျွန်တော်တို့ခံစားမိတယ်ဆိုရင်အဓိကကြတဲ့နိုင်ငံရေးကိစ္စကိုကျွန်တော်တို့ဦးစားပေးပြီးလုပ်နေပါတယ်။သူသဖြင့်ကျွန်တော်တို့တည်ဆောက်မဲ့ Federal Democracy အစ်ပါဆိုကျွန်တော်တို့ကပြောတာနဲ့မလုပ်တော့ဘူး။အဲဒါကြောင့်မို့ကျွန်တော်တို့ KNU အနေနဲ့အခုလာမယ့်အချိန်တွေမှာဟိုသိမ့်မကြတော့တဲ့ကာလအခုမှကျွန်တော်တို့ကော်ပူလေးအစိုးရတရားကိုကျွန်တော်တို့ဖွဲ့စည်းဖို့ကကျွန်တော်တာဆူနေပါပြီ။ဒီဆိုရလဲကျွန်တော်တို့ပြည်တော်စုထဲမှာရှိတဲ့ unit တစ်ခုအနေနဲ့ကျွန်တော်တို့ကဒီပေါင်းစုံလာပြီးတော့ဟောကျွန်တော်တို့အောက်ခြေအားစပြီးတော့ဖွဲ့စည်းလာမယ်အစိုးရတရားဖြစ်တယ်အဲ့ဒီအပေါ်မှာပြည်တော်စုအစိုးရကိုတိဆောက်ပေးပြည်တော်စုနိုင်ငံတစ်ခုကိုတိဆောက်မယ်ဆိုရင်တော့ပြည်တော်စုအစိုးရရဲ့ဒီနယ်အစိုးရရဲ့နဲ့ဒေသတရအစိုးရဆိုပြီးတော့အလှအမျိုးစုံရှိရတဲ့အထက်မှာတော့အခုကတော့ဒီအလှတိုင်းအလှတိုင်းမှာဘယ်လိုအာဏာတွေဖွဲ့ဝေယူကြမယ်ဆိုတဲ့အပိုင်းမှာကျွန်တော်တို့ကတော့စဉ်းစားနေပြီးတော့စဉ်းစားတဲ့အတိုင်းကျွန်တော်တို့ပြောဆိုညှိနှိုင်းနေရတဲ့အပိုင်းတွေရှိနေပါတယ်။အဲဒါကြောင့်မလို့သိကြတာတစ်ခုကတော့ကျွန်တော်တို့ကပြောတဲ့အတိုင်းပါပဲ1956ခုနှစ်ကကျွန်တော်တို့မူပေါ်စချထားတဲ့ Federal Democracy တိုင်းပြည်ကိုထူထောင်မယ်ဆိုတာပြောနေပါဘူးလက်တွေ့မှာကျွန်တော်တို့ပြတ်သားတော့မယ်။လာမယ့်နှစ်တွင်းမှာတော့ပုံသူလေးအစိုးရတရားနေပြီးတော့ဒီကျွန်တော်တို့ Net ကရင်နဲ့အပါဝင်တော့ပေါ့နော်ကျွန်တော်တို့နေပြည်တော်မှာရှိတဲ့လူမျိုးအားလုံးနဲ့ပေါင်းစပ်လာပြီးတော့ပုံသူလေးအစိုးရတရားကိုကျွန်တော်တိဆောက်ပြီးတော့ Federal တိုင်းပြည်ထဲမှာပဲကျွန်တော်တို့တည်တည်ငြိမ်ငြိမ်ဒီတိုင်းပြည်ကိုထောင်ပွားတော့မယ်ဆိုတော့ကျွန်တော်ဒီချာပြောနိုင်တယ်။အဲ့ဒါကြောင့်မို့ကျွန်တော်ပြောချင်တာတော့မိဘပြည်သူအားလုံးအနေနဲ့ပဲဘာမှစိတ်ပူပန်စရာစိုးရိမ်စရာမရှိဘူး။ကျွန်တော်တို့ကဒီပြည်ထဲမှာနေတဲ့ဒီမြေထဲမှာ
ရှိနေတဲ့အပေါ်မှာတော့ဒီကျွန်တော်တို့ကြွေးကြော်ထားတဲ့အတိုင်းကျွန်တော်တို့ကြီးမန်းထားတဲ့အတိုင်း Federal Democracy တိုင်းပြည်တစ်ခုကိုတည်ဆောက်ဖို့အတွက်ကျွန်တော်တို့နဲ့ဘဝတူလူမျိုးတွေနဲ့အခွင့်အရေးတွေနဲ့တော်လှန်ရေးအခွင့်အရေးအားလုံးနဲ့ကျွန်တော်လက်ချင်းချိတ်တော့တဆင့်ချင်းတဆင့်ချင်းကြီးကျွန်တော်ချစ်တဲ့လှမ်းသွားမယ်ဆိုတာတော့ကျွန်တော်ပြောချင်ပါတယ်နော်โอเคဒါတော့ software domain ရဲ့ video ပဲဖြစ်ပါတယ်เนาะโอเคဒီနေ့သတင်းတွေကိုအစအဆုံးကြည့်ပြီးတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာနေ့လည်ကြရင်လည်းနောက်ထပ်သတင်းတွေပေါ်နဲ့ကျွန်တော်ပြန်ပြီးတော့送ကြမယ်เนาะ